ဘုရားတောင်းအလုဒါကမာတိတော်ရင်မြအလုဒါကတိအောင်ဆန်းအလုဒါကမာတိတော်ဆန်းတဲ့ကဆုံနတ်ကင်္ဂါနေ့မှာပရိနိဗ္ဗာန်ပြီပါလေဒါကြောင့်ရှင်မဟာကျောင်းသားကြီးကြီးမွေးအာဇာကတတ်သူမင်းကိုထိုးလိုက်သူမောင်ရည်မင်းကိုထိုးလိုက်ရဲ့ပုပ္ပာသောယဟံမင်းတို့ကျူတဲ့တက္ကရီအလုံးကျူခဲ့ကြပါလေ။ဒါယနေ့အလုဒါကဥဟံဆောသူအလုဒါကမှာဒေါ်ဆိုးဆိုးတို့ကသံဃာရာပြတ်တော်သူသာဖြစ်ပါလေ။သံဃာရာဝိဒါဒုက္ခတော်မောဒနာခါယအိမာကာလာဝေရောပုပ္ပာစီဓမ္မန္တလေအလုကာမဥရရာယတန်တရာရအောင်ပြုတဲ့သူပါလေ။ဒါကြောင့်အဲ့ဒီလိုမှမြတ်စွာဘုရားတိကောရမြတ်ကြီးကစွန့်တင်ကပစ္စည်းလေးပါးတိုင်းကအထောက်ကပြုလို့လှူဒါန်းတဲ့သူတော်ဝင်ကပွဲပါပဲ။ဒါကြောင့်မြတ်စွာဘုရားတိကောရမြတ်ကြီးကဧကံເທວະມະນົດານາຕະບະຕະມາຕະໂນນີຕິຍາຍາເຍວະວິນະຕະຕິຕະບະມີເວນາຕະບະຕິဖြစ်ပါလိမ့်မယ်အလုဒကာကြီးတို့အောင်တော့အလုဒကာပါကြီးတို့ဆုံးဆုံးယနေ့အဆောင်ရင်အပေါင်းအသင်းတို့နောက်စဉ်ကောင်းရင်မို့ကျွန်တော်တို့မောင်ရှင်နောင်ပြေဆုံးဇန်ကျင်အပေါင်းLuma Luya, Luma Dajine,
Thank you.
Oh, okay.